emergency temp went to work pare chuma ami ga taw nge chwe lut paw pare she u swa kmss pamo ga pou cha khe le tin nan mo ta yak khe pare aei tin nan ma pou cha khe le nan nyun chen ne a ka sa ne chama ye won ji thana ga thauk pyan khe de lan nyun chen ne atu ko ye tai ne ma ko ye tai ne twin ma shi de yak kwe twin ne chei ywa mya do yan le pi ma sin bwa pou cha khe pare ဒီ covid 19ကာကွယ်ဖို့အတွက်အဓိကကြားတဲ့လက်ဆေးချင်းအကြောင်းကိုပြောပြတယ်ပေါ့လက်ဆေးချင်းလက်ဆေးတဲ့အခါမှာလက်ကိုမန်ကန်စွာဆေးတက်ရတဲ့အပြင်ကနေပြန်လာတဲ့ခါတိုင်းလက်ဆေးဖို့မမေ့ဖို့ရတဲ့သူ့နဲ့သူ့နဲ့ခက်ခွက်ကွာနေတက်ဖို့ပြီးလို့ရှိရင်ဒီနာစီးချောင်းဆိုးဖြစ်နေတဲ့အခါမှာ mouse ကိုစနေတကြအသုံးပြုဖို့စားလမ်းညွှန်ချက်တွေကိုပြန်လည်းကြိုးစားပြီးခဲ့ပါတယ်ပထမဆုံး KMSS ကပေးခဲ့တဲ့ mouse နဲ့ဆက်ပြာတွေကိုကျမတို့ရက်ခွက်နဲ့ကြေးရွာအတွင်းမှာရှိတဲ့ဒီနာစီးချောင်းဆိုးဖျားနာနေတဲ့သူတွေကိုဆင်းနေလိုက်ောက်ပြီးမှဝေငှခဲ့ပါတယ်အဲ့ဒီဆင်းကတော့အယောက်60ကျော်လောက်ဆင်းကိုကောက်နိုင်ခဲ့တယ်ပေါ့ပြလို့ရှိရင်အဲ့ဒီရက်ွက်အတွင်းနဲ့ကြေးရွာအတွင်းမှာရှိတဲ့ဒီချောင်းဆိုးဖျားနာနေကောင်းတဲ့သူတွေကိုကျမတို့တပတ်တစ်ချိန်ပြန်လည်ပြီးမှလဲလည်ပြီးမှစစ်ဆေးပေးခဲ့ပါတယ်ဒီကျမတို့မန်စီမှာဆိုရင်ကွာရန်တင်းစင်တာ12ခုရှိပါတယ်ဒီလက်ဆေးဒေဇင်တွေကိုကျတော့ကျမတို့ကွာရန်တင်းစင်တာအဝင်ဝမှာတပ်ဆင်ပေးခဲ့ပါတယ်ဒီတာမိုမီတာကိုကျတော့ကျမတို့ဒီကွာရန်တင်းစင်တာကိုသွားတဲ့အခါမှာပြီးလို့ရှိရင်ရက်ွက်အတွင်းရှိသူများကိုလဲလှယ်ပြီးမှတရှိပေးတဲ့အခါမှာကျမတို့တာမိုမီတာကိုလည်းအသုံးပြုခဲ့ပါတယ်အခုလိုမျိုး emergency team မှာပါဝင်စကတ်ခွင့်ရခဲ့တဲ့အတွက်လည်းများစွာကုန်ပါတယ်အားလုံးကျေးဇူးတင်ပါတယ်